Barring mama left you. Tell me I got much in the air. Not Tom. Mazia lead the machine. You don't buy me. Never got a look at you. Even the people live with a yaka says a lot. I'm more like it. How more got something bay on that young gala. So that we didn't buy more machine. You made a man. But what do you have? I'm like it for like it. You know what I mean? Yeah, it's a theater. You know, theater. Oh, John, I'm a yahoo. Ready to change it. Super. ဟုတ်ကျွန်တော်ကဟို2017 2012လောက်ဟုတ်ဟိုအခုရရှိကြောင်းနေနေအောင်ကျင်းအားမရှိတော့ဘူးပြဟုတ်ရှိပါတယ်ဟုတ်ဘာဆက်လို့တော့ရှိတယ်ဒီလိုမဟုတ်ဘူးနော်ဘာဆက်လို့ရှိလဲတော့ကျွန်တော်တချင်းနေပဲဆိုတော့တချင်းနေပဲဆိုမှာပါဟိုဟာအနေကောင်ဒီနေရတော်တော်ပောက်ကွေးကြရပါတော့ဟုတ်လောကအကျဉ်းလို့မကျမ်းပါဘူးပြီးတော့လောကအချောပါဟုတ်ဘာလဲဟိုဟာအတန်ကြီးအမျိုးဆုံးကြာနေရမို့တချို့တလီကြောင်းပေါ့တယောက်တူတယောက်အတွက်ကြောင့်ပါအကုန်လုံးကတော့ ready อ่ะဆိုတော့ချောပါကျန်းတော့မဖြစ်ပါပျော့ပျော့စရာကြီး ready อ่ะဆိုတော့ဟုတ်ခုလောကနာတွေကကောင်းပါတယ်ကောင်းကောဒီဒီလောကတွေ rap အနေနဲ့အဝင်ရောက်လာတာကြာဖွေချောင်းဝင်ရောက်ဖြစ်လာတယ်ပေါ့ကျွန်တော်ကဟိုဟာ70မဖြစ်ခင်ကဟိုဟာအဲ free time ပွဲကြီးပြီးတော့ကျွန်တော် lambi free time ပွဲရောအဲ same more free time ပွဲကြီးပြီးတော့ ready you ပြီးတော့ ready ဆိုတာဟုတ်ကိုယ့် idea ကိုဖြစ်မယ်ကျွန်တော် idol ကဟိုဟာ project 1 Jamie ပါဟုတ်လား Jamie ဟုတ်တူကြပါကြ idol ထားလိုက်တာလည်းကျွန်တော်ကြိုက်လို့ပါငငယ်လေးတည်းကြိုက်ဟိုဟိုဟိုသူစဆိုရဲကအဲကြိုက်တာသူဘာပဲဆိုသူကြိုက်ဟုတ်ကိုယ့်အိမ်မကဘာဖြစ်မလဲကျွန်တော်အိမ်မက rapper ပေါ့အဲ ready ဆိုတဲ့လူတယောက် sporting ပေးမဲ့လူဆိုဟိုမရှိပါဘူးတယောက်တည်းပါဟုတ်တယောက်တည်းပါမိန်းမရှိတယ်တယ်ရောစာတယ်ရောရိုက်ပါတယ်ဟုတ်မိန်းမရှိတယ်မိန်းမရှိမာလာလို့ဟုတ်ကဲ့ကျောင်းဆရာအဲ့လိုမာလာတော့သူစာကျွန်တော်အဲ့တချင်းလုံနေနေပဲအဲ့ဖူးစာဆုံးတော့ဘူးသူကလာကြည့်နေအဲ့လိုမျိုးတားပြီးညှိသွားပေါ့အဲ့လိုလဲဆိုတော့မဟုတ်ဘူးသူတငယ်ချင်းကကျွန်တော်မေလိုဒီပင်နိုင်မေလိုဒီဟိုနတ်ဆန်နီဆိုညီမအဲ့ညီမရဲ့တငယ်ချင်းသူနှစ်ယောက်အတူတူလာတော့အဲကျွန်တော်နဲ့အတူကြိုက်တယ်ချောင်းဟုတ်ဒီတော့ကျွန်တော်တချင်းပဲတချင်းအဲ့ကွန်ပျူတာပဲဟုတ်တချင်းရေးဟုတ်မယ်လိုဒီတွေရေးရမြန်ပေါ့ပေါ့တီဟုတ်အဲ့တော့ဟိုဟာကျွန်တော်တို့အရင်တုန်းကလည်းပြောအောင်ပြအစဉ်ပြေတာပေါ့ကိုတို့အစဉ်ပြေအစဉ်ပြေဆိုတော့ဟိုအစင်အပြေကြီးတော့မဟုတ်ဘူးเนาะပြေပေါ့ပြေတလောက်ပေါ့ဗျဟုတ်ပါဆိုးကြလေဒီလုပ်ကဗျာဘွားအမကတ်ကမရှိလို့ပြောကြရပါเนาะကိုယ်ကလည်းမြန်ခံချက်တွေရှိရပါဒီလိုမျိုးပဲတက်ပြီးတော့အမကတ်ကံတော့မရှိဘူးပေါ့ဒါပေမဲ့လည်းယူတာကိုယူတော့လေအစင်ပြောင်းနေရပါပေါ့အဲ့အနုဟိုတချင်းလုံနေရင်ပျော်နေရောလေဟိုရရင်ရတလောက်ပေါ့ဟိုအဲ့လိုပျော်နေရပါဘူးအစင်ပြေတဲ့ကာလတိုင်းမှာအခုကိုလည်းမျိုးအားတန်နေပေါ့မျိုးအားဖြစ်နေပေါ့အစင်မပြေတဲ့ကာလတော့မရှိဘူးတော့အစင်ပြေဟုတ်စင်ပြီဟုတ်ကဲ့အနာဂတ်ပြန်အောင်ဒီတချင်းမရှိဘူးကျွန်တော်အနာဂတ်တချင်းရေးမယ်တချင်းစုမယ်ဒါပဲကျွန်တော်တို့ကဘာမှမရှိဘူးအဲဟုတ်မြို့သမီးရတာပေါ့မြို့သမီးရကြတော့သူကဘန်ပါရုံးမဘန်ပါအဲ့လိုလိုအော်အဲ့ဒါနည်းအောင်စင်ပြီဆိုတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါသူတို့ကတချင်းရေးတာရှိလားရှိပါရဲ့အများကြီးပဲသူတို့အများကြီးတာဟုတ်လုပြီးမှအဲ့အချင်းရအဲ့အချင်းရကိုသူ့ပဲပြီးမှာပေါ့သူဟုတ်ကဲ့ဟုတ်ကဲ့ကိုရတော့ဒီမော်ဒယ်ရအတန်းနေအော်mistake တော့ရှိပါ mistake တခုတော့လုပ်ပဲရှိတယ်ဒါမှကြာမှာပါကျွန်တော်ဟာရင်းနေရတော်တော်ကြာပြီးတော့ကြာအောင်ပါဟော mistake ကကြာတော့ကျွန်တော်ဟိုဘာတွေက2000ဟိုဘာလောက်တည်းက2015လောက်တည်းကဟိုဘာဖြစ်တာတချင်းနေဟာဆူပြီးတော့အကုန်လုံးဟိုအခွေလေးလုံပါဘာလို့ mistake လုံပါဟုတ်ပြီဟိုဘာဆိုဒီထွက်ခဲ့တဲ့အချိန်ကတော့အဟောင်းတွေကတတိယအကုန်ပါနေဆိုတော့အပြန်ပါမှာပေါ့အဟောင်းဟုတ်ဒီခွေတော့ဘာလို့ဒီအမတ်ဒီမှာထားလဲပေါ့အခွေတော့ကျွန်တော် underground မဲဆိုတော့ဟိုဘယ်လိုပြောမလဲတိတ်တော့မမှတ်ပါဘူးဟိုကဖြစ်တော့ပေါ့ဟုတ်ကဲ့တက်လာဘူးအစီအစဉ်မရှိလား underground နဲ့တက်လာဘူးအစီအစဉ်မရှိလားဆိုတော့မပြောတတ်ဘူးကွာကျွန်တော်လည်း underground မှာနေတော်မင်းလားအဲ underground ဘောကပူပြီးနေချိုက်ကြရတယ်ထင်တယ်နော်ငါစင်မတက်လာဘူးသူတို့တိတ်ပြီးတော့ဖီးမလာဘူးလေအခုကြားပြီးပေါ့နော်အဲ့ဒါကြောင့်ဘယ်လိုခွဲဟာမှုရှိနေလဲအဲ့ကြောင့် feeling မတူလို့ပဲထင်တာပဲကျွန်တော်တို့ဟိုဘယ်လိုပြောမလဲဒီ underground မှာပြောရလူကြောက်လဲ underground မှာပြောပါဘို့ဒါခါလေးကြောက်လဲ underground မှာစုံနေတယ်လေသူကနေသူ mainstream ရောက်သွားတာလည်းရှိတာပဲလေအဲ့ကြောင့်မပြောတော့ကန်တရားပေါ့ဟုတ်အဲ့လိုမျိုးဟုတ်ကဲ့ mainstream ရောက်ဖို့တဲ့ကျွန်တော်တို့က mainstream ရောက်ကျွန်တော်အဲ့လိုမျိုးမခွဲတော့လေ
ဒီဒီအခုနေရာပဲအဆင်ပြေပါတယ်အခုနေရာတော်တော်အဆင်ပြေလေကိုကတခြင်းလဲဆိုရအဆင်ပြေထုတ်ရလဲအဆင်ပြေဟိုအောက်ကကိုအပီးရဲ့ဟို fever တွေရတယ်ရမ်းဆိုးကောင်းနေဆိုကိုဟိုပါလေးနဲ့ကိုလူလေးနဲ့ကိုလုံနေရအဆင်ပြေပါတယ်ဟိုကိုကန်ထလာရင်တော့မပြောတတ်ဘူးကလူတွေအများကြီးအပီးရင်ပြီးမှာပေါ့ဟုတ်ဟုတ်ပါတယ်အဲ့ဒါအဲ့ဒါအပီးနေမိမောဘာလဲနဲ့အပီးနေဖြစ်တယ်ပေါ့ဘာပြောချင်လဲအော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါဗျာကျေးဇူးပါဟုတ်